လုပ်တာအခြေခံ၃ခုပါအဲ့ဒီ၃ခုမမေ့ကြပါနဲ့နံပါတ်1အခြေခံကတော့စီးပွားရေးလုပ်တဲ့လူဟာအမြတ်ရအောင်လုပ်ရမယ် profit နော်လက်လီလုပ်တဲ့လူတွေအမြတ်ရအောင်လုပ်ရမယ်ဒါကတော့ပြောကြအောင်မလို့တာဒါပေမဲ့နံပါတ်2ကအမြတ်တစ်ခုလည်းမဟုတ်ဘူးနော်စီးပွားရေးလုပ်တာလူတွေကိုလည်းပြုဆိုင်ရမယ်လူတို့ပြောတဲ့အခါမှာတတိတွေပိုင်ရှင်တွေပြုဆိုင်ဖို့လိုသလိုဝန်ထမ်းတွေကိုလည်းစောင့်ရှောက်ဖို့လိုတယ်ဖောက်တယ်တွေကိုလည်းပြုဆိုင်ဖို့လိုတယ် supplier တွေကိုလည်းအားပေးဖို့လိုတယ်နံပါတ်2ကလူပါနံပါတ်3ကပတ်ဝန်းကျင်ပါ planet ဒါကြောင့်မို့ဒီနေ့ကနဦးမှာပြောချင်တာတော့ဟောဒီလုပ်ငန်းရှင်တွေအားလုံး P 3လုံးကိုမမိပါနဲ့ပထမ P က profit အများအောင်လုပ်ကြပါဒုတိယ P က people လူတွေကိုစောင့်ရှောက်ပါတတိယ P က planet မိမိပတ်ဝန်းကျင်ကမ္ဘာမြေကြီးကိုယူဆိုင်ပေးပါလို့ပန်ကြားခြင်းပါတယ်အဲ့တော့ရတဲ့ချိန်လေးမှာခဏဖြစ်စေချင်တာတော့ဟောဒီအသင်းကြီးဥတီချက်ကတော့အသင်းဝင်တွေအားလုံးဒီ operational excellence ထူးချွန်တဲ့ပြောင်မြောက်တဲ့လက်လီလုပ်ငန်းတွေဖြစ်စေချင်တယ်ဒါကိုပြောလို့ရှိရင်ရှာတို့ပြီးတဲ့အခါမှာ panel discussion အတွက်ပို့ပြီးအကျိုးရှိလိမ့်မယ်လို့ထင်လို့ပါ operational excellence သူများနဲ့ရှင်လိုက်ကိုကထူးချွန်ရမယ်ကိုဆိုင်ဒီသူများဆိုင်နဲ့မတူအောင်လုပ်ရမယ်ဘယ်လိုလုပ်မလဲအဖေကိုတင်ပြကြည့်ပါမယ်ပထမကျွန်တော်အနေနဲ့ပြောချင်တာအခုဆိုရင်တဲ့ marketing ရောင်းဝယ်မှုသည်ပစ္စည်းရောင်းတာမဟုတ်တော့ဘူးတဲ့ပစ္စည်းရောင်းတာမဟုတ်ရင်ဘာကိုရောင်းနေတာလဲပုံကိုပြောနေတာတဲ့တော်တော်ထူးခြားလာတယ်နော်စီးပွားရေးပညာကခင်ဗျားတို့အားလုံးဒီပုံပြောကောင်းတဲ့လူတွေဖြစ်ရမယ်နော်ပစ္စည်းရောင်းတာမဟုတ်ဘူးနော်လာဝယ်တဲ့လူကြောက်အောင်ပြောတတ်ဖို့လိုတယ်ဒီမှာရှိတဲ့လူငယ်တွေကျွန်တော်ငယ်ငယ်တုန်းကမိဘကအဲ့ရဝန်ခံနေစီပုံပြောပြီးကလေးတွေကိုသိတာ story telling ပေါ့မိဘပြောတဲ့ပုံတွေကိုဂဏိတိမှတ်မိနေသေးတယ်ဒါကြောင့်မို့လက်လီလုပ်ငန်းလုပ်တဲ့လူတွေအားလုံးပုံပြောခံတဲ့လူဖြစ်အောင်ကြိုးစားနော်ပစ္စည်းရောင်းတာကိုမစင်စားနဲ့ပစ္စည်းရောင်းတာအရင်မကြည့်ဘူးကိုရောင်းတဲ့ပစ္စည်းနဲ့ပတ်သက်လို့ပုံပြောတတ်ရင်ဝယ်ကျင်တဲ့လူကအလိုလိုလာမှာပဲပစ္စည်းကိုမတွန်းနဲ့နော်တွန်းပြီးမရောင်းနဲ့နော်ဆွဲပြီးရောင်းတော့ဒါကိုပထမဆုံးအနေနဲ့ပါကြပါတယ်အဲ့တော့စီးပွားရေးလုပ်ငန်းကဘာလဲလက်လီရောင်းချတဲ့လုပ်ငန်းရှင်ကြီးဘာလဲလို့စဉ်းစားရင်အမြဲတမ်းပါလဲ customer ဖောက်တဲ့အတွက်အမြဲတမ်းအသက်ရှင်ရမယ်မမေ့နဲ့နော်စီးပွားရေးလုပ်တာပါလေဖောက်တဲ့အတွက်ကိုယ့်အတွက်မဟုတ်ဘူးတတိအတွက်မဟုတ်ဝန်ထမ်းတွေအတွက်မဟုတ်ဘူးဖောက်တဲ့အတွက်ဖောက်တဲ့ဒီနံပါတ်1ဖောက်တဲ့ဒီနံပါတ်2ဖောက်တဲ့ဒီနံပါတ်3ဂျပန်ကဘာတော်ပြောတယ်အမေရိကကပြောတယ် customer is king ဖောက်တဲ့ဒီဘုရင်လို့ပြောတယ်ဂျပန်ကတော့ဘာပြောလဲ customer is god ဖောက်တဲ့ဒီဖရားတဲ့ဖရားသခင်တဲ့အဲ့လောက်ထိဖောက်တဲ့ကိုစဉ်းစားမှရမယ်နော်အခုတော့လုပ်ငန်းရှင်တွေအောင်တာဖောက်တယ်ကိုလုံးဝလက်မကြည့်ဘူးဖောက်တယ်မလာရင်ကောင်းတာပဲနားအေးတာဘာမှမရောရင်နားအေးတာပြီးတာဘာနဲ့တူလို့ဆိုဝင်းသူစာနဲ့တူတူပဲဝင်းသူစာလုပ်လို့မရဘူးနော်ခဲတော့လက်လီလုံးနေတာနော်ဝင်းသူစာလို့ဖြစ်လို့မရဝင်းသူစာတယောက်မှမရှိလေကျင်တတ်တာဖောက်တယ်ကိုလုံးဝလက်မကြည့်တာဒါကိုယူဆိုင်ကြည့်ခြင်းလေဒါကြောင့်အခုဆိုရင် customer တွေကသူများနဲ့မတူတော့ဘူးနော်ကိုယ်ဆိုင်ကိုမလာခင် Facebook ကိုကြည့်ပြီးသားကိုယ်ဆိုင်ကိုမလာခင်ဈေးကိုသိပြီးသားအားလုံးက mobile တွေရှိကြတယ်နော်ဖောက်တယ်တွေဒါကြောင့်မို့သူတို့ဒီပို့ပြီးကိုအကြောင်းကိုကိုတဲ့တောင်သိနေတယ် more informed တယောက်နဲ့တယောက်အမြဲတမ်းဆက်သွယ်နေတာဒီဆိုင်ကောင်းမလားဟိုဆိုင်ကောင်းမလားသူတို့သိနေတာကိုကတော့ကြောင်ညာစရာမလိုဘူးသူတို့သိနေတာကောင်းတာရောမကောင်းတာရောဒါပေမဲ့သူတို့ကဘာလဲဆိုရင်ခုရှိတယ်နော်ခင်ဗျားတို့လက်လီလုပ်ငန်းရှင်တွေအခုလက်ရှိအချိန်မှာ choice ရွေးစရာရှိလာပြီနော်ခင်ဗျားတို့ကန်ဆိုလာကန်ကောင်းလာတော့မသိဘူးကျတော့ငယ်တော့ကန်သိပြောတော့ကန်ဆိုလာကန်ကောင်းလာကိုလည်းမသိဘူးနော်ဟိုတော့ကရွေးရဘာမှမရှိဘူးပြည်သူဆိုင်မရှိတယ်နော်ရွေးစရာဆံဘာမှမရှိဘူးမစိန်ဆံမရှိတယ်ရွေးစရာဆက်ပြဘာမှမရှိဘူးတက်တာပဲရှိတယ်နားကိုအီးနေတာနော်ဒါတော့ကံကောင်းမှရတာနော်ကံမကောင်းရင်မရဘူး
အခုကြတော့ခမရတို့ဆိုင်မလာရင်တခြားဆိုင်သွားမယ်နော်သတိထားနော်ဒါကြောင့်မို့ဖောက်တယ်ကိုဂိဆိုင်မှရမယ်ဆိုတာကိုတင်ပြကြပါတယ်အဲ့လိုတင်ပြတဲ့ခါမှာအရေးကြီးတာပစ္စည်းဝယ်တာ24/7ဖြစ်နေပြီဒါကြောင့်မို့လက်လီလုပ်ငန်းရှင်များဒီ24/7ကိုဂိဆိုင်ပါ24နာရီ9ရက်ဆိုင်ဖွင့်တဲ့အချိန်ကြီးကို9နာရီ9နာရီလုပ်လို့မရတော့ဘူးနော်ဝယ်ခြင်းတို့ကဝယ်ခြင်းတဲ့အချိန်မှာဝယ်ခြင်းတဲ့ပုံစံနဲ့ဝယ်နေကြပြီအခု online shopping တွေလုပ်နေတာပဲအိမ်မှာအိမ်နေနဲ့ပစ္စည်းဝယ်လို့ရတယ်ကိုလိုချင်တဲ့ပစ္စည်းချိန်တဲ့အချိန်ရတယ်အဲ့ဒီကကြတော့ကို့အနေနဲ့ဘာဖြစ်ရမလဲဆိုရင်ဖောက်တဲ့နဲ့ဆက်ဆံတဲ့အခါမှာလွယ်အောင်လုပ်ပါဖောက်တဲ့တွေကိုကျင်အောင်လုပ်ပြီးပါဖောက်တဲ့တွေအတွက်လုံးဝအခက်အခဲမရှိအောင်ဖန်တီးပြီးပါလို့လက်လီလုပ်ငန်းရှင်များကိုမှာကျင်ပါတယ်အချိန်နဲ့မဆိုင်ဘူးနေရာနဲ့မဆိုင်ဘူးရောင်းတဲ့ပုံစံနဲ့မဆိုင်ပါဘူးအရေးကြီးတာ retailer တွေမလုပ်ရမလဲပြောင်းတော့မယ်နော် retailer တွေဟောဒီအသင်းကြီးကလည်းအမှုဆောင်တွေကိုတိုက်တွန်းပါတယ် retailer တွေပြောင်းအောင်အကူအညီပေးကြရအောင်စဉ်းစားတဲ့ပုံစံပြောင်းမှရမယ်သူတို့တွေပါလဲဆိုရင်သူများနဲ့မတူအောင်ဖန်တီးဖို့ differentiated ကိုပစ္စည်းကိုဆိုင်ဒီသူများနဲ့လုံးဝမတူအခင်းချင်းမတူပစ္စည်းမျိုးစားမတူဈေးမတူလုပ်ပြီးမှရအရေးကြီးတာကိုဆိုင်ဒီပစ္စည်းရောင်းတာမဟုတ်ဘူးနော် relationship သူနဲ့ကိုနဲ့ကြားမှာနားလည်မှုရှိအောင်လုပ်နေတယ်လို့စဉ်းစားပါအဲ့လိုပြောတော့ခင်ဗျားတို့လက်ခံမှာမဟုတ်ဘူးနော်ဟာဆရာရဲ့ကျွန်တော်ပစ္စည်းရောင်းတာမဟုတ်ဘူးနော်စိတ္တိမကအမြဲတမ်းပြောတယ်ပစ္စည်းရောင်းတာမဟုတ်ဘူးစိတ္တိမဘာလုပ်နေလဲ relationship တယောက်နဲ့တယောက်ဆက်သွယ်ဆက်ဆံမှုကိုဖန်တီးတယ်လို့ပြောရင်အချင်းတွေတခုရပါတယ်ဒါပေမဲ့အဲ့လိုလုပ်ဖို့ဆိုပါလေထူးချွန်ရမယ်နော် excellence ဆရာတို့ကိုလူငယ်တွေပါကိုတဲ့ကြည့်တယ်တယောက်မှမရှိဘူးဒီထဲမှာကြည့်လိုက်နော်လူငယ်တွေအားလုံးထူးချွန်စေခြင်းတယ် the best နော်အကောင်းဆုံးမင်းတို့မလျှော့နဲ့နော်တို့လှဲ့ပဲတော်အောင်လုပ်နော်ထူးချွန်အောင်ကြိုးစားကိုယ်ဆိုင်ဒီအကောင်းဆုံးဖြစ်ရမယ်ကိုယ်လုပ်ငန်းဒီအောင်မြင်ဆုံးဖြစ်ရမယ်အဲ့ဒါကိုကြိုးစားပြေးစေခြင်းတယ်အဲ့ဒီခါကျတော့ဘာလို့လဲ smarter harder မဟုတ်ဘူးနော် smart ဖြစ်ရမယ်နော် working smart နော် working hard မဟုတ်ဘူးနော်တို့နိုင်ငံမှာအားနေ working hard ချွေတည်းနဲ့လှုပ်နေကြတယ်မတုံးနေမကြိုးစားနဲ့ကြိုးစားတဲ့ကောင်ငညက်နေ hard မဟုတ်ဘူး smart လှုပ်တတ်တဲ့အလုပ်ကိုပဲလုပ်နော်မလုပ်တာတွေရှောက်မလုံးနဲ့အဲ့ဒီခါကျတော့ဒါတော့လုပ်ငန်းရှင်တွေသိပါတယ်ဒါပေမဲ့ဆရာသတိပေးတာနော် customer နဲ့ပတ်သက်လာရင်ကာလ3ပါးနော်ကိုယ်ဆိုင်ကိုမလာခင်ကိုယ်ဆိုင်ကိုရောက်နေတဲ့အချိန်ရယ်ကိုယ်ဆိုင်ကထွက်သွားတဲ့အချိန်3ခုကိုဂိဆိုင်ပါလို့သူသိတယ်အခုဖြစ်တာလုံမနေအားလုံးကကိုယ်ဆိုင်ကိုလာတဲ့အချိန်ပဲဂိဆိုင်တယ်ဆိုင်လေးကထွက်သွားရင်လွတ်ပြီးကျွတ်ပြီးတော်ပြီမဟုတ်ဘူးနော် after sales ကအရေးကြီးတယ်ကိုယ်ဆိုင်ကိုမရောက်ခင်ကိုယ်ဆိုင်ကြောင်သိအောင်လုပ်ဖို့ကအရေးကြီးပါတယ်လို့ဆရာတို့ပြောပါတယ်မှာကျင်တာတော့ customer ကအလဲဖို့အသေးနှလုံးဟာကိုယ်လုပ်ငန်းအတွက်အဓိကဟာတထေးတွေမဟုတ်ဘူးပိုင်ရှင်တွေမဟုတ်ဘူးဝန်ထမ်းတွေမဟုတ်ဘူးမန်နေဂျာတွေမဟုတ်ဘူးဖောက်တယ်တွေကိုယ့်အတွက်ဖြစ်ဖို့လိုတယ်ဖောက်တယ်ကလည်းကိုယ်ကျင့်တတ်တာမျိုးဖြစ်ဖို့လိုတယ်သူ့ကိုထူးခြားတဲ့လူတစ်ယောက်အနေနဲ့ဆက်ဆံတတ်ဖို့လိုရတယ်လို့တိုက်တွန်းကြပါတယ်ဒါကြောင့်မို့ကိုယ်အနေနဲ့ဘာဖြစ်စေခြင်းလဲလို့မေးရင်ဈေးတက်အောင်လုပ်နော် technology သုံးတော့နော်ဟောဒီ smartphone ကိုပဲအခြေခံပြီးစီးပွားရေးလုပ်ကြတော့နော် technology မရှိရင်စီးပွားရေးကမအောင်မြင်တော့ဘူးခင်ဗျတရုတ်ပြည်မှာဟိုတယ်လုပ်ငန်းနဲ့ပတ်သက်လို့အချမ်းသာဆုံးပုဂ္ဂိုလ်ဟိုတယ်တစ်ခန်းမှမရှိဘူးရှိကြမလို့ဘာကြောင့်လဲဟိုတယ်ရှိတဲ့လူနဲ့တဲကျင်တဲ့လူကိုသူဘာနဲ့ချိန်လဲဒါနဲ့ချိန်ခင်ဗျားတို့လည်းဆိုင်ဖွင့်ကြမလို့ဘူးနော်ဝယ်ခြင်းတဲ့လူနဲ့ရောင်းခြင်းတဲ့လူချိတ်ပင်ကိုအလုပ်ဖြစ်တာဒါကိုစဉ်းစားဖို့လိုလာပြီကိုဒီသူများနဲ့မတူအောင် brand differentiation ဆိုင်ဘုတ်ကအစသိထားနော်မတူအောင်လုံးမရမယ်လို့ပြောချင်ပါတယ်ဒါကြောင့်မို့ဖောက်တဲ့လက်လီသမားတွေရောင်းချတဲ့လူတွေအခြေခံဘာစဉ်းစားမလဲလို့စာသတိပေးချင်ပါတယ်
ဒီလိုပြောတဲ့အခါမှာကိုယ်တိုင်ကိုကြခင်ဗျားတို့ကလုံနေတော့ဒါတွေကသိပြီးသားလို့ပြောကောင်းပြောမယ်ဒါပေမဲ့သတိပေးတဲ့အနေနဲ့ပါအခြေခံအနေနဲ့စဉ်းစားကြည့်နေတာပါလေmarketing ကပါလေရောင်းတာပါလေ to know and understand the customer so well ဖောက်တယ်ကိုသိတာကျွမ်းတာနားလဲတာပြည့်စုံလွန်းတော့ဘာဖြစ်လဲကိုပြီးတဲ့ရောင်းကြတော့မလို့ဖောက်တယ်ကိုသိတဲ့အတွက်ဖောက်တယ်ကအလိုလိုဝယ်သွားတာမျိုးဖြစ်အောင်လုပ်ပါလို့ပြောချင်တာစကားလုံးတစ်ခုပဲနော်ဟောဒီမှာရှိတဲ့လူတွေမှားခြင်းနေမိမိဖောက်တယ်ကိုသိရလားဒါကြောင့်မို့ဟောဒီ Retail Association ကိုတို့ရင်တို့လည်းလုပ်နေတာပဲ CRM Customer Relationship Management မိမိဖောက်တယ်နဲ့ကိုယ်နဲ့ထိတွေ့ဆက်ဆံအောင်ဖန်တီးပြီးစီခြင်းနဲ့အဲ့လိုမှလုပ်တယ်ကိုရောင်းကြမလို့နော်အဲ့လိုရောင်းမိတာဘာကြောင့်လဲဖောက်တယ်ကိုသိလို့အဲ့လိုဖြစ်စီခြင်းပါတယ်ဒါကြောင့်မို့ retailer ကိုလည်းအားပေးနော်ခုနစိန်ခေါ်မှုတွေအများကြီးပြုဆိုင်နေစိန်ခေါ်မှုကအလကားပဲစိန်ခေါ်မှုကအခွင့်အရေးပဲကိုဒီသူများနဲ့မတူတဲ့အရေးချင်းတွေအရေးသွေးတွေရှိတာကိုပြောချင်ပါတယ်ဒါကြောင့်မို့ retailer တွေ၃ခုမမေ့ပါနဲ့ဒါလေးရရင်ပြည့်စုံပါပြီနံပါတ်1ကဖောက်တဲ့အတွက် experience အတွေ့အကြုံတခြားဆိုင်သွားရင်မရနိုင်တဲ့အတွေ့အကြုံကိုဆိုင်လာတဲ့လူကိုပေးနိုင်အောင်ကြိုးစားပြီးပါအတွေ့အကြုံတော့ပစ္စည်းမဟုတ်ဘူးနော်အတွေ့အကြုံတော့ customer experience သူကလာလိုက်လို့ရှိရင်ထွက်သွားလို့ရှိရင်ပြုံးပြီးထွက်သွားရမယ်ဖောက်တဲ့ကျင်နေပြီဒီဆိုင်လာတာငါမှန်နေဒီဆိုင်ငါရွေးတာမှန်နေလို့ဖြစ်အောင်လုပ်ပေးပါဒါနံပါတ်1နံပါတ်2ကဘယ်နှမှာလဲပြောကြပါလိမ့်မယ်အစ်စ်ကိုရောက်အောင်ရှားတဲ့ဈေးက9ဆပိုးတယ်နော်မမေ့ကြနဲ့နော်အတိပ္ပယ်ကကိုယ်နဲ့ယဉ်နေတဲ့လူကိုထိန်းဖို့လိုတယ်အစ်စ်ကိုဖောက်တဲ့အစ်စ်တွေလိုက်မရှာနဲ့နော်ဈေးကြီးတယ်ဖောက်တဲ့အဟောင်းတွေကိုထိန်းဖို့လိုတယ်လို့တင်ပြကြပါတယ်ဒါကြောင့်မို့အခုဆိုတော့ဘာလို့လာလဲဒါ MIT တို့လည်းပြောလိမ့်မယ်ထင်တယ် technology နိပညာအခြေခံနဲ့လုပ်လို့ရတယ်အခုမှနိသတိအများကြီးပဲနော် Facebook ကောင်းနေရှိနေတာပဲကိုပစ္စည်း promotion ကို SMS နဲ့ပို့လို့ရနေပြီဆရာတို့မနေ့ရောဒီနေ့ရောကြော်ညာမှုနဲ့ပတ်သက်လို့ပြောတယ်ဖြစ်နိုင်မကြော်ညာနဲ့နော်ကြော်ညာကိုပြန်ကြည့်နော်အခုဆိုရင်တလန်းလုံး billboard တွေကြည့်တယ်အများကြီးပဲဈေးတွေကြီးလိုက်တာ380လောက်ဘယ်သူကြည့်တယ်ဘယ်သူမှမကြည့်ဘူးဒါကြည့်လို့ဝယ်ရလို့ရှိတာတယောက်မှမရှိဘူးကြော်ညာနေတာသတင်းစာထဲမှာခင်ဗျားတို့အားလုံးကြော်ညာထဲတယ်နော်30အောက်ကလေးတွေတယောက်မှသတင်းစာမဖတ်ဘူးမမပြီးမှာနော်ဆရာတို့လိုအသက်ကြီးတဲ့လူမဖတ်တာဘာကြောင့်လဲနာယီကြည့်ရတာနော်နာယီကြည့်တာလေကိုယ့်ရဲ့စောသေးသွားတဲ့လူကိုကိုယ်ကသိချင်လို့နော်သတင်းစာတွေကြော်ညာတော့ပြန်စမ်းဖို့ကောင်းတယ်နော်ဒါကြောင့်မို့ကိုယ့်အနေနဲ့နီးပညာအသစ်တွေကိုအားကိုးမှရတော့မယ် IT ခက်ပဲ Facebook ကိုသုံးမှရမယ် online ကိုအားကိုးမှရမယ်လို့ပြောချင်ပါတယ်အဲ့ဒီခါကျတော့တကယ်တမ်းတော့အခြေခံ၃ခုပါအခြေခံ၃ခုထဲမှာဆရာဒီနေ့ thank you နော်ပြောချင်တာတော့ဝယ်သူအတွက်အတွေ့အကြုံထူးခြားအောင်လုပ်ပေးဖို့တင်ပြချင်ပါတယ်ဝယ်သူလာပြီးကိုယ်ဆိုင်ထဲရောက်ရင်ဝယ်သူကကိုယ်ဆိုင်ကိုလုံးဝနှစ်သက်သွားတဲ့ဒီဆိုင်ကငါအရင်တော့မလာမီနေခြင်းနောင်တရောက်အောင်လုပ်နော်ကိုယ်ဆိုင်ကိုသွားပြီးနောက်ဆိုင်ဘဲမှမသွားတော့ဘူးတစ်သက်လုံးဟော်ဒီဟိုတယ်ကလွယ်ပြီးတခြားဟိုတယ်မတဲတော့ဘူးဖြစ်အောင်လုပ်နော် retail ဒါကိုစဉ်းစားကြည့်ခြင်းနဲ့ဒါကြောင့်မို့ဒီစကားလုံးမြင်ရပါတယ်ဟုတ်တယ် don't fight customers for your product find products for your customer မတူဘူးနော်ရှိတဲ့ပစ္စည်းကိုသုံးမဲ့ customer ကိုရှာတာမဟုတ် customer လိုချင်တဲ့ပစ္စည်းကိုရှာတာမတူဘူးနော်ဟိုစကတိကတာပြောတာမဟုတ်ဘူးနော်ဒါလေးမမင်းနဲ့နော်အခုဖြစ်နေတာပါလေ find customers for your product ပစ္စည်းကိုအရင်ထုတ်ပြီးမှအဲ့ဒီပစ္စည်းကိုဝယ်မယ်လို့လိုက်ရှာတယ်မကြိုက်ရင်ဘယ်လိုလုပ်မလဲပြောချင်တာဘာကိုပြောချင်တာလဲဖ
ဖောက်တယ်ကိုသိအောင်ကြိုးစားဖောက်တယ်အောင်သိအောင်ကြိုးစားရင် तू ဘာလို့ချင်တာသိရင် तू လိုအပ်ချက်ကိုသိရင်ကိုကဖြည့်ဖို့လိုတယ်အခုတော့ကိုပစ္စည်းကိုအရင်ရောင်းတယ်အရင်ထုတ်တယ်ပြီးတော့မှဝယ်ပါဆိုတော့တော့မဝယ်ချင်တော့အဲ့ဒါအခက်အခဲဖြစ်တယ်ဒါကြောင့်မို့ retailer တွေကဘာဖြစ်ရမလဲ shopping experience ဖောက်တယ်ကျဉ်းအောင်လုပ်ပေးပါအတွေ့အကြုံဖောက်တယ်နဲ့အမြဲတမ်းထိတွေ့ပါဖောက်တယ်ကိုတကယ်ကိုသခင်လိုဖယားလိုကိုးကွယ်ပါလုံမရှင်နေမေးလိုက်တယ်နော်ဖြစ်နိုင်ရုံးထဲမှာမနေပါနဲ့နော်ရုံးခန်းထဲမှာမနေကြနဲ့နော် GMD MD တွေဖောက်တယ်နဲ့ပြောနေရမယ်ဆရာတို့ဘာမှန်တင်နေပြီးတယ်အခုတော့ဆရာတို့အချင်းကယာရုကြီးလေးလေးဖောက်တယ်နဲ့ဝေးလေးလေးဖောက်တယ်နဲ့နီးစပ်တဲ့လူကယာရုနှိမ့်တဲ့လူတကယ်တော့ပြောင်းပြန်ဖြစ်ရမှာနော်တိရိကန်ကြီးကဖောက်တယ်ကိုအမြဲတမ်းထိတွေ့တဲ့လူကဘာဖြစ်ရမလဲအကြီးဆုံးလူဖြစ်ရဆရာတို့အမြဲတမ်းပြောပါတယ်ကိုကတက်တူမှလည်းလှုပ်လူတက်တူကလူတွေအားလုံးသိတယ်အမကဂျုံဂျုံဗမာထားခြင်းလေဆရာတော်သားဆိုရင်ကန်တင်းမှာထားခြင်းတာကလေးအများကြီးရှို့နေရာမှာသွားထားလိုက်ရင်ဘာဖြစ်နေသိတယ်အခုတော့ဗမာအဝေးပွားနေတာအမကဂျုံဂျုံနေကလေးတွေပြဿနာဖြစ်တာဘယ်တော့သိတယ်နောက်ဆုံးသိတာဘာလို့လဲဗမာကဂျုံဝေးနေတာဟုတ်ကိုလည်းအဲ့လိုမလုံးနဲ့နော်ဖောက်တယ်နဲ့နီးအောင်နီးနော်မိမိဒီ marketing manager ဆိုရင်နေ့တိုင်းဖောက်တယ်နဲ့တွေ့ရမယ်ဖောက်တယ်နဲ့စကားပြောရမယ်ဖောက်တယ်နဲ့တွေ့စကားပြောမှသူတို့အတွက်လုပ်ပေးနိုင်မှာနော်အဲ့ဒါလေးကိုစဉ်းစားပြီးပါတကြောင်မို့ customer ကိုကျင်တတ်တယ်ငါနောင်မနောင်သိတယ်ဒီ manager ကြီးကဒီဘမ်ကွဲ manager ငါတော့နှုတ်ဆက်တယ်ဖောက်တယ်တိုင်းမှာစိတ်ဝင်စားမှုတွေရှိတယ် interest ဖောက်တယ်တိုင်းမှာလိုအပ်ချက်တွေရှိတယ်သိအောင်လုပ်ပြီးပါသူနဲ့ယဉ်နီးအောင်ကြိုးစားပါ intimacy မလွယ်ဘူးနော်ဆရာပြောတာတော့ခင်ဗျားမလုပ်ဘူးနော်ဖောက်တယ်နဲ့ကင်းရင်းနေတာဘုရုနဲ့လှုပ်ပေးလေဟိုးအငယ်ဆုံးအယောင်သေးတဲ့နဲ့လှုပ်ပေးလိုက်တာမနေ့တနေ့မှာခန့်တဲ့လူနဲ့လှုပ်ပေးလိုက်တော့ဒုက္ခရောက်ကိုကလေးကလည်းဖောက်တယ်ကိုမဆက်ဆံတတ်ကိုကတောင်းယူပေးပါနော်လူကြီးတွေအဲ့ဒါကိုစဉ်းစားလိုက်ရင် channel တွေအများကြီးအခုဆိုရင်ပစ္စည်းရောင်းတာ face to face မဟုတ်တော့ဘူးနော်ရောင်းတဲ့လူနဲ့ဝယ်တဲ့လူလုံးဝတွေ့ကြမလိုပဲနဲ့ပစ္စည်းရောင်းလို့ရပြီ online shopping နေအဲ့ဒီခါကျတော့သူတို့နဲ့ကိုယ်နဲ့ကြားမှာထိတွေ့ဆက်ဆံမှုလွယ်ကူအောင်မြန်ဆန်အောင်အဆင်ပြေအောင်လုပ်ရမယ့်တောင်းကိုမှဖြစ်လာပြီလို့ဆရာတိုက်တွန်းချင်ပါတယ်ဒါကြောင့်မို့ customer ကိုသိအောင်သူ့ကိုထိတဲ့နေရာသူ့ကိုဘယ်မှာခလုတ်နှိလို့ရလဲသိအောင်လုပ်ပါခလုတ်နှိလို့ရရင်တော့ကိုလိုချင်တာဖြစ်လိမ့်မယ်လို့ပြောတယ်ဒါကြောင့်မို့ကိုအနေနဲ့ဆရာတို့ဒါ retailer တွေပြောချင်တော့ platform တစ်ခုပဲထားပါ platform တွေများတော့ तू ကပြောတာမျိုးဒီကပြောတာတစ်မျိုးဒီနေ့မနေ့တော့ဆရာသင်တန်းလုပ်လာ billboard မှာတင်တဲ့ကြော်ညာတစ်မျိုးသတင်းစာရဲ့ကြော်ညာတစ်မျိုး internet မှာကြော်ညာတာတစ်မျိုးဆိုတော့စားသုံးသူကဘာမှမသိတော့ဘူးဒီကုမ္ပဏီကဘာကုမ္ပဏီမှကိုမသိတော့လားနော်ဒါလေးသတိထားနော်စားသုံးသူကိုအုံနောက်ချောင်းအောင်မလုံနဲ့နော်အခုကြော်ညာတယ်ဆရာတို့ကား showroom တွေကြော်ညာတယ်ကားအစ်စ်တွေကြော်ညာတယ်အဲ့လိုကားအစ်စ်တွေကြော်ညာတဲ့ခါမှာအင်မနာလှတဲ့ကလေးမတွေကြော်ညာတယ်အဲ့တော့ဘာကိုကြော်ညာနေတာလဲကလေးမကိုကြော်ညာတာလားကားကိုကြော်ညာတာမသိတော့အာယုံကပြန့်သွားတာကိုသတိထားနော်consistent ဖြစ်ရမယ်နော်အရှိနောက်ညီဖို့လိုပါတယ်လို့ဆရာတို့မှားခြင်းတယ်ဒါကြောင့်မို့လိုချင်တာတော့ဆရာတို့အသေးစိတ်ပြောချင်တယ် customer ကိုကြည့်ရင်360အမြင်နဲ့ကြည့်ပါလို့ပြောတယ်360ဆိုတာဘာလဲအားလုံးကိုမြင်တာ360ဆိုတော့နော်ငယ်ငယ်လေးကသင်ချာသင်မှုတယ်နော်90 degree 180 degree 360 degree အပြည့်မြင်အောင်customer ကိုကြည့်တဲ့အခါမှာအကုန်လုံးမြင်နေအောင် customer အကြောင်းသိအောင်လုပ်ပေးပါလို့ဆရာတိုက်တွန်းမရစီအဲ့လိုစဉ်းစားတဲ့အခါမှာဒါလေးကို retailer association ကိုလက်ဆောင်ပေးခြင်းတယ်ကောက်တလားပြောတယ် good companies will meet needs great companies will create market ရှိပြီးသားကိုတုံ့ပြန်တာကတမန်ကုမ္ပဏီရဲ့မရှိတဲ့ဈေးကွက်ကိုအစ်စ်ဖန်တီးတာကထူးကျင်တဲ့ကုမ္ပဏီလောက်အောင်နော်ဒီမှာရှိတဲ့လူတွေအစ်စ်အစမ်းတွေကိုတီးထွင်းနေအောင်ကြိုးစားပါဈေးကွက်ကိုထိုးပေါက်ပါလို့ပြောချင်ပါတယ်အဲ့လိုပြောတဲ့အခါမှာ retailer တွေက customer ကိုတီးပါသူတို့နဲ့ယဉ်နေအောင်နေပါအခုဆိုရင်တချို့တွေလုံနေကြပြီနော်
customer လာလိုက်တာနဲ့သူ့ရဲ့ကိုရဆိုရင်ပြီးတယ်ပြီးတဲ့ခါကျတော့သူ့မွေးနေ့မှာသူ့အသီးပြီးတယ်နော်ဒီဆိုင်လာစားပါ discount ပေးပါမယ်ပစ္စည်းတွေကိုလက်ဆောင်ပေးတယ်ဘာမှမဟုတ်ဘူးနော်ဒါပေမဲ့ဘာကိုပြောတာလဲ customer နဲ့ကိုယ်နဲ့ကြားမှာရင်းနှီးမှုရှိတယ်ဆိုတာကိုပြပေးပါလို့ပြောတယ်ခင်ဗျားတို့ကုမ္ပဏီသေးလို့ကြောက်စင်ကြီးမပြီးနဲ့နော်ကျွန်တော်တို့မတက်နိုင်ဘူးလို့မပြောနဲ့နော်သူတို့နဲ့ရင်းနှီးပြီးသားပဲတရက်ထဲနေတာပဲတရွာထဲနေတာပဲလို့မပြောနဲ့နော်တရွာထဲနေပဲတရက်ထဲနေမယ်သိရလားဆိုတာကိုမေးပြအောင်လို့ပြောခြင်းတယ်ဒါကြောင့်မို့အရေးကြီးတာကိုယ်အနေနဲ့အခုဆိုရင်တော့ IT ခေတ်ဖြစ်နေတာမို့ digital နည်းပညာကိုအားကိုးရတော့မယ်ကိုဖောက်တယ်ကိုကြည့်တဲ့အခါမှာပြည့်စုံတဲ့အမြင်ကြည့်ပါလို့ပြောချင်ပါတယ်နံပါတ်1ကတော့အဲ့လိုလုပ်ရင်ဘာဖြစ်လာမလဲအယောင်တွေတက်လာမယ်အမြတ်တွေတိုးလာမယ်ပြီးတော့ customer တွေကကျဉ်းနှံ့မှုရှိလာမယ် customer ကျဉ်းနှံ့ရင်သူတို့ကကိုယ့်ကိုတစ္ဆာရှိတခြားမသွားတော့ဘူးတခြားဆိုင်စင်းကိုမစင်းတော့တာဟောဒီဆိုင်ကငါ့ကိုစောင့်ရှောက်တယ်ဟောဒီဆိုင်ကငါ့ကို give site တယ်လို့ဖြစ်အောင်လုပ်ပေးပါလို့ပြောတယ်ပြီးတော့မှနံပါတ်2ကတော့ connected ချိတ်ဆက်ထားတဲ့ပုံစံရေးကြည့်တာနော် customer ကို customer လို့မမြင်နဲ့နော် customer ကိုဘာလို့မြင်လဲ partner လို့မြင်တယ်မိမိရဲ့ရည်မှန်းချက်နဲ့အောင်မြင်ဖို့ဘယ်လိုလုပ်လဲသူတို့မရှိမရဘူးနော်သူတို့နဲ့ကိုယ်နဲ့ဟာအတူတူပဲအကျိုးတူဖြစ်အောင်ကြိုးစားပါနော် partnership အဲ့လိုစဉ်းစားလိုက်ဆရာတို့စီးပွားရေးပုံစံတွေပြောင်းသွားလိမ့်မယ်နော်ရည်ရှိစဉ်းစားပြပါဒါကြောင့်မို့ကိုယ်အနေနဲ့ advertising လုပ်တာတစ်ခု marketing လုပ်တာတစ်မျိုး merchandising ဒါကြောင့်မို့ကိုယ်အနေနဲ့ရွေးချယ်တာကြော်ညာတာပုံစံကိုသေချာကြည့်ဆိုင်ရွေးချယ်ပေးပါလူတွေထိတွေ့နေအောင်လုပ်ပေးပါလို့ဆရာတို့ပန်ကြားခြင်းပါတယ်အခုပြောင်းနေပြီနော်လွန်ခဲ့တဲ့9နှစ်ကပုံစံတော့မဟုတ်တော့ဘူးနော်လွန်ခဲ့တဲ့10နှစ်နဲ့ဘာမှမဆိုင်တော့ဘူးအခုခေတ်မှာအဲ့ဒီခါကျတော့အရင်တော့လုံးဝမရှိတဲ့အနေထားတွေအားလုံး online shopping တွေလုပ်နေပြီနော်နိုင်ငံခြားလိုပုံစံဖြစ်နေပြီဒီတဲ့ပုံပြီးဖြစ်ဖို့ပဲရှိတော့ဒါကိုသိအောင်လုပ်ပေးပါ real time ဒီမှာလေ retailer တွေမှာကျင်တယ်နော်ခုနတော်ဝင်းတင်ပြောတာ cost ကိစ္စခဲတို့လက်လီသမားတွေအားလုံးကသုံးလောင်ယုံထားကြတယ်ပစ္စည်းတွေသုံးလောင်ထားတယ်ဘာကြောင့်လဲအရင်တော့ဆရာတို့စီးပွားရေးပညာမှာသင်တာသုံးလောင်ထားမှနော် inventory ရှိမှဂိုဒေါင်ထဲမှာပစ္စည်းရှိမှဖောက်တယ်တွေလာတဲ့ခါမှာချက်ချင်းပြေးလို့ရတယ်ပြောတယ်အခုကမသုံးလောင်တော့ဘူးနော်ဘာကြောင့်လဲ real time လိုချင်တဲ့ချိန်မှာလိုချင်တဲ့ပစ္စည်းကိုလိုချင်တဲ့နေရာမှာမှာလို့ရတယ်ပြောင်းသွားပြီနော်ဒါကြောင့်ဂိုဒေါင်တွေမထားနဲ့တော့ဖြတ်ပစ်လိုက်တော့ရှိတဲ့ဂိုဒေါင်တွေနှုတ်ဝင်လည်းတခြားနေရာတခြားအလုပ်လုပ်တော့ဘာကြောင့်လဲဂိုဒေါင်တွေဟာ cost သိများတယ်ပစ္စည်းတွေ inventory တွေသိများတယ်အဲ့ဒါတွေကိုအားလုံးစဉ်းစားဖို့လိုတယ်ဒါကြောင့်မို့ကိုယ့်အနေနဲ့ retailer တွေကိုယ့်ရဲ့ retail တွေ integrated စုပေါင်းထားတဲ့အစီအစဉ်တွေအားလုံးကြော်ညာတဲ့ပုံစံတွေအားလုံးသတင်းစာထဲမှာထည့်တဲ့ကြော်ညာနဲ့ billboard မှာတင်တဲ့ကြော်ညာနဲ့ website မှာတင်တဲ့ကြော်ညာနဲ့ Facebook မှာရှိတဲ့ကြော်ညာတသားတည်းဖြစ်ရအခုတော့တသားတည်းမဖြစ်ဘူးဘာကြောင့်လဲ Facebook ကိုလုပ်တဲ့လူကခလေးတစ်ယောက် billboard ကိုတင်တဲ့လူကနောက်တစ်ယောက်သတင်းစာကြော်ညာကိုသွားထည့်တဲ့လူကနောက်တစ်ယောက်ထည့်ချင်လို့ထည့်တာငါနဲ့မင်းနဲ့မတိုင်မင်းစရာမလိုငါသိပြီးသားဒီလုပ်ကိုငါလုပ်တာကြားလာပြီလာမပြောနဲ့အဲ့ဒီခါကျတော့ဒီကုမ္ပဏီကဘာကုမ္ပဏီမှမသိတော့ဘူးကြော်ညာကြီးကြည့်လိုက်ဘယ်ဘုံမှာကြော်ညာတာတစ်မျိုးသတင်းစာထဲကြော်ညာတာတစ်မျိုးဖြစ်နေတာဆက်လို့တွေ့ရပါတယ်ဒါကြောင့်မို့ campaign ကိုတရားသိထားပြီးပါ retailer တွေကြော်ညာကိုတော့ဖြစ်နိုင်မကြော်ညာနဲ့တော့အဲ့လိုပြောတော့ကြော်ညာကုမ္ပဏီရှောက်ဆဲမှာနော်ရေးကြည့်တာဘာပဲလို့လဲဒါပဲလို့လဲဒါနဲ့ဆိုရပြီဒီ mobile technology ကိုအားကိုးနော် retailer တွေအားမငင်နဲ့ကိုလုံမှန်သေးလို့အခုကသေးတာကောင်းတယ် small is beautiful သေးတာလှတယ်နော်ကြီးတာကိုတိတ်အထင်မကြီးနဲ့နော်ကြီးရင်လေးတယ်နော်ဒါကြောင့်မို့သေးတဲ့လူချစ်လက်တဲ့လူဖြစ်အောင်လုပ်မြန်အောင်လုပ်အဲ့ဒါကိုစဉ်းစားပြီးပါလို့ပြောတယ်ဒါကြောင့်မို့ကိုအနေနဲ့ကိုရှိကိုလူတွေများများလာမယ်ကိုရင်းနှီးတဲ့ပြန်ရချက်ပိုရမယ်လို့ဆရာတို့ပြောပါတယ်နောက်ဆုံးကတော့တပုံစံနဲ့ပြောင်းရောင်းလို့မရဘူးပုံစံမျိုးမျိုးနဲ့ရောင်းရတော့မှာရောင်းရတဲ့အခါတော့ဆရာတို့အနေနဲ့စဉ်းစားဖို့လိုတာက quality အဲ့ဒါလေးကိုနည်းနည်းလေးဖတ်စီခြင်းတယ်ရှင်းပြကြည့်မယ်နော်ပစ္စည်းတစ်ခုရဲ့အရေးသွေးဝန်ဆောင်မှုတစ်ခုရဲ့အရေးသွေးဟာကိုယ်
နဲ့မဆိုင်ဘူးတဲ့ဘုရုနဲ့ဆိုင်တယ်ဖောက်တယ်နဲ့ဆိုင်တယ်ဖောက်တယ်ကမကြိုက်ဘူးဆိုရင်ကိုဘလောက်ကြီးကောင်းကောင်းအလကားပဲမကောင်းဖောက်တယ်ကကြိုက်ရင်ကောင်းတာမတရားဘူးလို့မပြောနဲ့တော့ဆရာဘာဆရာရဲ့ဖောက်တယ်ကဘူကြနေတယ်ဘူကြမှာပဲဘာကြောင့်လဲသူ့မှာဘူကြဖို့ခွင့်ရရှိတယ်နော်သူမကြည်နိုင်တခြားဆိုင်သွားမှာနော်သူမကြည်နိုင်တခြားဘဏ်ကိုသွားမှာနော်သူကြည်နိုင်အောင်ဆရာကလုပ်ပြရမှာ quality ကကိုယ်နဲ့မဆိုင်ဘူးသူ့နဲ့ဆိုင်တယ်အဲ့တော့ဟိုသတိထားခြင်းနဲ့ retailer တွေအားလုံးအမြဲတမ်းတပုံစံနဲ့ကြည့်နိုင်အောင်ကြိုးစားပါ customer ကိုတပေါင်းတစ်စီးလေးလာနိုင်အောင်လုပ်ပြပါလို့ပြောခြင်းတယ်ဘာကြောင့်လဲကို့မှာဘာရှိနေဘူးလဲဒါကြောင့်လဲ IT company တွေအားကိုးရမှာကို့မှာရှိတဲ့ customer data တွေ database တွေအများကြီးရှိနေပြီစစ်လို့ရတယ်အယောင်ပုံစံတွေကြည့်လို့ရတယ်ဘယ်နေရာမှာဘယ်မြို့နေရာပို့ပြီးလာတယ်မလာတယ်ဆိုတာကြည့်နေတယ်သိလို့ရတာဖြစ်ပါတယ်ဒါကြောင့်မို့ဖြစ်နိုင်ရင်တော့ရှားတော့ digital ကိုပဲအားကိုးခြင်းတယ် retailer တွေစက်တင်ဘာတော်ဝင်းတို့နေနဲ့ digital technology ကို retail business မှာဘယ်လိုလုပ်နိုင်မလဲဆိုတော့တေချာလုပ်ပေးဖို့ကောင်းတယ်အဲ့ဒါဆိုရင်တို့နေနဲ့တိတ်ပြီးဆိုင်ကားလည်းမလိုတော့ဘူးခုနပြောတဲ့ဝန်ထမ်းပြဿနာလည်းမရှိတော့ဘူးဝန်ထမ်း50မှမလိုတာဒါရှိရင်ရပြီပဲဟုတ်အဲ့လိုဖြစ်အောင်ရှားလုပ်ပေးပါဒါကြောင့်မို့ customer ကျင်တတ်တယ် customer အနေနဲ့လိုချင်တာကိုချက်ချင်းဖြည့်ပြနိုင်တဲ့ပုံစံဖြစ်အောင်ဖန်တီးပေးပါလို့ပဲပြောချင်တယ်အဓိကတော့ပါလေမှားကျင်တယ်နော်ခုနဆရာကို interview လုပ်ပါတယ် TV က competition ပြန်ရတော့မှာနော်ပြည်တွင်းမှာလည်းပြန်ရမယ်နိုင်ငံခြားကုမ္ပဏီနဲ့ပြန်ရမယ်ပြန်ရင်အကူအညီတောင်းလို့မရဘူးနော်ကိုယ်အရေးချင်းရှိမှရပြန်တာကိုမကြောက်နဲ့နော်ပြန်နေအောင်စူးစမ်းတော့အခုတည်းကနိုင်ငံခြားကုမ္ပဏီလာတယ်မတရားဘူးလို့မပြောနဲ့နော်သူတို့အားရှိဒါပေမဲ့သူတို့အားရှိတော့တို့ပြည်တွင်းလုပ်ငန်းရှင်တို့အားပြည့်ခြင်းတယ်ကိုကာကိုလာလူလည်းရှိတာနိုင်ငံခြားကုမ္ပဏီဘလောက်ကြီးသူတို့မှမရှိတာဆရာတို့အားလုံးမှရှိတယ်အဲ့ဒါဘာလဲဆိုရင် local knowledge ကိုအကြောင်းကိုကိုပဲသိတာကိုရွာကိုကိုပဲသိတယ်ကိုမြို့ကိုကိုပဲသိတယ်သူတို့မသိဘူးကိုသိတာနဲ့သူတို့နဲ့ပေါင်းလို့ရတယ်နော်ဒါကြောင့်မို့ကိုဖောက်တယ်တွေကိုသိအောင်စူးစမ်းပြီးပါလို့ဆရာတို့မှားကြပါတယ်အဲ့လိုလုပ်ရင်တော့ဈေးလည်းတက်တာတယ်လိုချင်တာလည်းပေးနိုင်တယ်အဓိကတော့ customer satisfaction နော်ဖောက်တယ်တွေကျဉ်းနှံ့မှုရနိုင်တယ်လို့ဆရာတို့ပြောချင်ပါတယ်အဲ့တော့အခုလိုတကယ်တမ်းချက်ပြောချင်တာတော့ထူးချွန်အောင်စူးစမ်းကြနော်လက်လီသမားတွေတို့နိုင်ငံစီးပွားရေးကလက်လီမမအများကြီးမူတည်တယ်ဒါကြောင့်လက်လီအသင်းကိုလက်ရှာအားပေးခြင်းအမှုဆောင်တွေအနေနဲ့လက်လီလောကကြီးတိုးတက်အောင်ဝိုင်းလုပ်ပေးပါလက်လီလုပ်ငန်းရှင်တွေအနေနဲ့လည်းအားမငယ်နဲ့နော်ပြန်ရတော့မှာအခင်းချင်းတွေပြောင်းလာပြီနိုင်ငံကြီးပြောင်းသွားတဲ့စီးပွားရေးကလည်းပြောင်းလာပြီအဲ့လိုပြောင်းလာတဲ့အခြေအနေကိုကိုကုမ္ပဏီကိုလုပ်ငန်းလေးတွေသေးတာကြီးတာနဲ့မဆိုင်ဘူးသေးတာကိုစိတ်မပူနဲ့နော်သေးလေးကောင်းလေးလေးပဲနော်သေးတာကအပြစ်မဟုတ်အရေးကြီးတာပါလေ speed မြန်ဖို့လိုတယ်တွက်ဖို့လိုတယ်လှင်ဖို့လိုတယ်စီးပွားရေးလုပ်တာတွက်ဖို့မြန်ဖို့လှင်ဖို့စီးပွားရေးလုပ်တာကြီးတာမဟုတ်ဘူးနော်ကြီးရင်လေးတယ်နော်ကြီးရင်မတုံ့ပြန်နိုင်ဘူးနော်ဘာလို့ချင်းလဲဖောက်တယ်လူချင်းတာကိုတုံ့ပြန်နိုင်တဲ့စီးပွားရေးလုပ်ငန်းရှင်တွေဖြစ်အောင်လက်လီအသင်းကအားပေးပါလက်လီရောင်းချသူများအသင်းရဲ့တောင်းကအဲ့ဒါပဲဖြစ်တယ်လို့အောက်မိတယ်ဒါကြောင့်မို့အခုဖြစ်နေတာပါလေဒီဘက်ကနေဒီဘက်ဖြစ်အောင်လုပ်အောင်နော်မိမိကုမ္ပဏီကမာကတင်ကတတ်ဆိုင်ကအခင်းချင်းကတတ်ဆိုင်ကိုပြင်တာကတစ်မျိုးအဲ့လိုမဟုတ်ပဲနဲ့ဟိုဘက်ကလို့ဟန်ချက်ညီညီနဲ့မိမိအမှတ်တစိတ် brand မိမိရဲ့ marketing မိမိရဲ့ဆိုင်အခင်းချင်းနဲ့ဆိုင်အတွင်းမှာရှိတဲ့ပစ္စည်းအထားတို့ကိုဒီလိုဟန်ချက်ညီညီဟိုဘက်ကဖြစ်တယ်လို့စူးစမ်းပေးပါမဟုတ်ရင် retail မှာဒီလိုဖြစ်နေတာများတယ်ဆိုင်ကတစ်မျိုး marketing လုပ်တာတစ်ခုအခင်းချင်းကတဖုံဖြစ်နေရင်လိုအပ်တဲ့ customer experience မရနိုင်ပါဘူးဒါကြောင့်မို့လုပ်ငန်းရှင်တွေအားလုံးအသင်းသူအသင်းသားတွေအားလုံးဒီလိုဖြစ်အောင်စူးစမ်းကြရအောင်နော်ဟန်ချက်ညီညီဖြစ်အောင်မိမိပစ္စည်းအထားတူအားစဆိုင်အခင်းချင်းသေးတာကြီးတာရေးမကြည့်ဘူးနော်ဆိုင်သေးသေးလေးမှလက်လှလှပပလုပ်လို့ရတယ်အခင်းချင်းကိုလည်းမျက်စိပလာတာရှိအောင်အယောင်အစင်းကအစပြင်လို့ရတယ်
ဒါလေးကိုစူးစမ်းပေးစီခြင်းပါတယ်ဒါကြောင့်မို့အဆုံးသတ်နည်းနဲ့ဆရာအင်မတန်ကြိုက်တဲ့အခုတော့မရှိတော့ဘူး Apple Steve Jobs ဖြစ်ဖြစ်သွားကြည့်အောင်နော် get closer than ever to your customer မိမိဖောက်တဲ့နဲ့နီးကအောင်နေပါတဲ့ဘလောက်ထိနီးကလဲဆိုရင်သူတို့ရဲ့လိုအပ်ချက်ကိုသူတော်မသိဘူးကိုကသိနေတယ်ညပြောကြည့်မယ်နော်ဖောက်တဲ့နဲ့ကိုနဲ့ရင်းနှီးလွန်းလို့သူကိုယ်တိုင်သူလိုချင်တာမသိဘူးကိုကသိနေရင်ကိုအောင်မြင်တာပဲဒါကြောင့်မို့ဟောဒီမှာရှိတဲ့လူတွေအောင်မြင်တဲ့လူတွေဖြစ်ပါစေအောင်မြင်တဲ့ခါမှလည်းပဲဖောက်တဲ့နဲ့ရင်းနှီးအောင်ကြိုးစားပါစေလို့ပြောရင်ညုံချက်ပါတယ်အားလုံးကျေးဇူးတင်ပါတယ်